ကာမဂုဏ်အာယုန်တွေရဲ့အပြစ်တွေဆိုပါတယ်လေကာမဂုဏ်အာယုန်ဆိုတာကတော့ပါလဲဆိုရင်စကလုံးရဲ့အထိပ္ပယ်ကိုတခြားသိအောင်ကြည့်မယ်ဆိုရင်ကာမဂုဏ်ဆိုတဲ့စကလုံးရဲ့အထိပ္ပယ်မှာကာမဆိုတာလူချင်းစရာအာယုန်တွေကိုကာမလို့ခေါ်တယ်လူချင်းစရာအာယုန်ကိုအမြင့်တက်ပြီးတော့ပြောမယ်ဆိုရင်မဆုံးနိုင်ဘူးဒါကြောင့်မို့မြတ်စွာဘုရားကနာမည်ရီမတတ်တော့ဘူးလူချင်းစရာအာယုန်ဆိုတာဘာတွေလဲဆိုတော့မျက်စိနဲ့မြင်လို့ရတဲ့ဆင်အာယုန်နားကကြားလို့ရတဲ့အသံအာယုန်နှာခေါင်းနဲ့နမ်းရှုလို့ရတဲ့အနားအာယုန်ကလေးအနဲ့အရသာခံလို့ရတဲ့ရတ္တာအာယုန်နဲ့ခန္ဓာကိုယ်ထိတွေ့နေထိတွေ့ခံစားရတဲ့ဖုတ္တပယုန်အဲ့ဓာတွေကိုကာမအဲ့ဒီကာမဆိုတဲ့လိုချင်စရာအာယုန်နေဟာခုံဆိုတာခုနဒီနေရာမှာခုနဆိုတာအီချင်းကိုပြောတာမဟုတ်ဘူးနှောင်ဖွဲ့တတ်တယ်ဒါတွေကလိုချင်စရာကောင်းပြီးတော့စိတ်ကိုချုံနောင်ပေးထားတတ်တဲ့အရာတွေလို့ဆိုလို့တယ်စိတ်ထဲမှာဆွဲပြီးတော့မခွဲနိုင်အောင်နှောင်ဖွဲ့ထားရလို့စိတ်ကိုနှောင်ဖွဲ့ထားရလို့ကာမဂုဏ်ဆိုတာကာမအနှောင်ဖွဲ့များလို့ဆိုလို့တယ်ပေါ့လူချင်းစရာအာယုန်ရလူစိတ်ကိုနှောင်ဖွဲ့ထားတတ်တယ်အဲ့ဒါကိုကာမဂုဏ်လို့ခေါ်တာအဲ့ကာမဂုဏ်နဲ့မှာမျက်စိနဲ့မြင်ပြီးတော့ခံစားရတာနားနဲ့နာထောင်ပြီးနှာခေါင်းနဲ့နမ်းရှုပြီးခန္ဓာကိုယ်နဲ့အဲလျှောက်နဲ့ရတာခံပြီးခန္ဓာကိုယ်နဲ့ထိတွေ့ပြီးအဲ့လိုအာယုန်ကိုခံစားမှုတွေဟာအာယုန်ပေါ်မှာတွေ့တာတဲ့တဏှာအလျောက်ဆိုခံစားမှုတွေရှိတယ်အဲ့ဒီထဲမှာဘယ်ခံစားမှုမျိုးကပဲဖြစ်ဖြစ်အဆိုးဆုံးကတော့ဒီဖွတ်တပယုံလို့ဆိုတဲ့အထိတွေ့နဲ့ပတ်သက်တဲ့အာယုန်ဟာတက်မဲ့နဲ့ထိတွေ့တာရှိတယ်တက်ရှိနဲ့ထိတွေ့တာရှိတယ်အရှင်းရှင်းပြောလို့ရှိရင်အမျိုးသားအမျိုးသမီးဆက်ဆံမှုနဲ့ထိတွေ့တယ်ဖုတ္တပါယုန်အဲ့ဒါအနည်းငယ်မဖြစ်ဘူးလို့ဒီသမက်ဖို့ရဲ့အနှောက်အယှက်မဖြစ်ပါဘူးတရားသူရနိုင်ပါတယ်လို့တရားရဲ့အနည်းငယ်မဖြစ်ပါဘူးလို့ဆိုတဲ့ဒီယဟန်တော်နဲ့ပတ်သက်ပြီးမြတ်စွာဘုရားဒီတုတ်တန်ကိုစာဟောတာသူမှတ်မှတ်ရင်းမှတ်ယူတာအမှန်ကတော့မြတ်စွာဘုရားကတရားဓမ္မရဲ့အနိယအနှောင့်အယှက်ဖြစ်တယ်လို့ဆိုတဲ့အရာသည်မဖြစ်ပါဘူးလို့ညှင်းွက်လို့မရဘူးဖြစ်တယ်ဆိုတဲ့ဟာဧကနိဋ္ဌဖြစ်ကိုဖြစ်တယ်ဒီလိုဆိုလို့ရပါအဲ့ဒါကိုမြတ်စွာဘုရားကအတိအကျဟောထားတာကိုသူကမြတ်စွာဘုရားရဲ့စကားတော်ပယ်လှန်တဲ့သဘောမျိုးနဲ့မဖြစ်ပါဘူးလို့သူပြောခဲ့တာမြတ်စွာဘုရားအဲ့ဒါကိုရှင်းပြီးဟောတယ်အဲ့တော့ကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးမြတ်စွာဘုရားအမြဲတမ်းဒီစိတ်ရဲ့နှောင်ဖွဲ့ဖြစ်တဲ့လူချင်းစရာအာယုန်တွေဟာအခြေအနေကဘယ်လိုရှိတုံဆိုတာကိုမြတ်စွာဘုရားရှင်းပြတယ်ထင်ပဲဒီအချက်ပေါင်းဟိုဆယ်ချက်နဲ့ရှင်းပြထားတာဥပမာနဲ့ရှင်းပြထားတာအဲ့ဒါမနေ့ကစကားဆက်မိုံနေ့နည်းနည်းတော့ထပ်ပြောမယ်ဆိုရင်နော်ကာမဂုဏ်အာယုန်နေဟာဘာနဲ့တူတုံဆိုရင်အမဲယိုးနဲ့တူတယ်အမဲသားကိုပြောင်းနေအောင်ချစ်ပြီးတော့ဒီသွေးစသွေးနလေးအနတ်အသက်ကလေးတွေကြံတဲ့အမဲယိုးတကောင်အမဲယိုးတစ်ခုကိုပြစ်ပေးလိုက်တဲ့အခါတနေကုန်ရှာနေရဲ့သူကဝါမှာမဟုတ်ဘူးအာသာပြေးမှာမဟုတ်ဘူးတရားမှုကိုရမှာမဟုတ်ဘူးဒီမဲယိုးကြီးကိုသူဝါပြီးတော့လည်းမစားနိုင်ဘူးမားနေတော့ဝါလည်းမဝါနိုင်ဘူးသို့တော့ဒီမဲယိုးကြီးကိုလည်းမလွတ်နိုင်ဘူးအမဲသားအနံ့ကလေးနဲ့သူကဆွဲမဲ့နေတာကာမဂုဏ်အာယုန်ဆိုတာအဲ့တိုင်းမှပဲတဲ့အမဲယိုးနဲ့တူတယ်မဲဟာလွတ်နိုင်မှာမဟုတ်ဘူးဒါဟာဘ ഹു ဒုက္ခဘ ഹു ပါယတာဒုက္ခတွေအမတန်များတယ်ဒီကမ္မကောအာယုံရဖို့ကြိုးပမ်းရတာတွေလည်းဆင်းရဲမှုတွေအများကြီးဖြစ်တယ်။အာရီနောပစ်အဲ့ဒီလိုကြိုးကြိုးပမ်းရထားလို့ဖိုးတန်လာလို့ဆိုမဟုတ်ဘူးအပြစ်တွေအများကြီးပဲ။အပြစ်ဆိုတာအကောင်းကျိုးမပေးတဲ့အရာတွေအများကြီးဖြစ်တယ်။တော့အဲ့ဒီလိုမြတ်စွာဘုရားကတစ်ခုပြီးတစ်ခုဟောလာခဲ့တာနော်။
ဒီနောက်တစ်ခုကအမေယုံနဲ့တူသလိုပဲသားတစ်နဲ့လည်းတူတယ်သားတစ်ဆိုတာအမေစီသွားကြည့်လိုက်လို့ရှိရင်အမေသားလေးတွေကိုတုံးတစ်ပြီးတော့ထားတယ်သားတစ်ကလေးအတစ်ကလေးတွေအဲ့ဒီအမေသားတုံးလေးတစ်ခုကိုခြေတကောင်ကခြေသွားမယ်ဆိုရင်အဲ့ဒီနှုတ်သီးထဲမှာအမေသားတုံးရှိနေသမျှအဲ့ဒီကြီးကိုကျန်တဲ့ကြီးတွေဝိုင်းလိုက်လွတ်လိုက်လို့ရှိရင်သူကလွတ်သွားပြီးတော့နောက်တစ်ကောင်ကခြေသွားရင်အဲ့ဒီနောက်တစ်ကောင်နောက်လိုက်ကြပြန်ဆိုလိုတာကဒီအမေသားတုံးလေးဟာအများကြိုက်ဖြစ်သည့်အတွက်ကြောင့်အဲ့ဒီအများကြိုက်ဖြစ်တဲ့အမေသားတုံးလေးကိုနှုတ်သီးနဲ့ခြေထားသမျှသူဟာထိုးစိတ်တာတို့ဝိုင်းလိုက်တာတို့ခံနေရမှာပဲလွတ်လိုက်တာနဲ့တွေ့ရင်ချမ်းသာသွားတယ်ကာမဂုဏ်အာရုံစွာလည်းအဲ့တိုင်းပဲမင်းဆုတ်ကင်ထားသမျှမင်းဒုက္ခတွေရောက်လိုက်ပဲလွတ်လိုက်မှာပဲချမ်းသာမယ်ဆိုရအတိပဲမြတ်စွာဘုရားဟောတာဖြစ်တယ်နောက်ထပ်ဥပမာတစ်ခုအနေနဲ့မြတ်စွာဘုရားထပ်ပြီးတော့ပြီးတယ်ဒီကာမဂုဏ်အာရုံစွာဟာတဲ့ဘာနဲ့ဥပမာတူတော့လို့ဆိုဒီအင်္ဂါရတိနိကုပမာတိနုကုပမာတိနာဥက္ကာတိနာဆိုတာမြက်ဥက္ကာဆိုတာမြက်တွေကိုထုံးထားတဲ့မြက်ထုံးကြီးကိုမိရှုတယ်တောရတေမှာအလင်းရောင်ညမိုက်နေလို့အလင်းရောင်မရှိတဲ့အခါမျိုးခရီးသွားတဲ့အခါမှာမြက်ထုံးကိုထုံးပြီးတော့အဲ့ဒီမြက်ထုံးကိုမိရှုတယ်ရှုပ်ပြီးအဲ့ဒီအလင်းနဲ့သွားတယ်ဒီနေရာမှာဆိုလိုတာကကာမဂုဏ်တွေဟာတဲ့အဲ့ဒီမျက်ထုံးကိုမိရှုထားတာနဲ့တူတယ်ပေါ့အဲ့ဒါမျက်မိရှုလို့ခေါ်တာပေါ့နော်မိရှုလို့ခေါ်တာပေါ့မီးရှူမြက်ကိုရှို့ထားတယ်မီးအဲ့ဒီမြက်မီးရှူကဝုန်းဝုန်းနဲ့လောင်တယ်မင်းကင်ထားလို့ရှိရင်တော့လက်လောင်တော့မှာပဲမြက်မီးရှူမီးလောင်လို့ရှိရင်လက်ကလွတ်ရင်လွတ်မလွတ်ရင်မင်းဒုက္ခရောက်တယ်ကာမဂုဏ်အာရုံဆိုတာလည်းဒီတိုင်းပဲမင်းလွတ်ရင်လွတ်မလွတ်ရင်ဒုက္ခရောက်မယ်ဆိုတာဒါမှမဟုတ်မြက်မီးရှူနဲ့တူတယ်လို့သူတို့ဟောလာနောက်တစ်ခုကတော့အင်္ဂါရကာတုအင်္ဂါရဆာမိချိကဲတွေကာတုဆာတွင်းကြီးမိချိကဲတွေကိုတွင်းကြီးတဲ့ထဲ့ထားတယ်မိချိတွင်းကြီးဆိုတာဘသူအနာနာကတ်ကတ်မေတ္တာမပူတယ်ကာမဂုဏ်အာယုံဆိုတာလည်းပဲအနာနာကတ်သူတွေကိုပူလောင်စေတယ်နော်အနာနာမကတ်နဲ့ကာမဂုဏ်ဆိုတာအနာနာကတ်လိုက်တာနဲ့ပူလောင်မှုကိုခံရလိမ့်မယ်မင်းဒုက္ခရောက်လိမ့်မယ်ဒါကြောင့်မို့မိချိတွင်းကြီးနဲ့လည်းတူတယ်အေးမြမဲ့နေရာမဟုတ်အဲ့လိုထင်ပြီးတော့ကာမဂုဏ်အာယုံကိုလက်ခံထားမဲ့ဆိုရင်မိကြီးတွင်ကြီးနာကတ်နေရသလိုပဲအပူနဲ့ပဲတွေ့ရမယ်။နောက်တစ်ခုကတော့သူပိနကုပမအိမ်မက်နဲ့တူတယ်။အိမ်မက်ဆိုတာနိုးရနဲ့ပြောက်တာ။နော်နိုးရနဲ့ပြောက်တာ။ကာမဂုဏ်အာယုံဆိုတော့လည်းဒီလိုပဲခံစားရတဲ့အချိန်တွေကခဏတာလေးပြီးပြောက်သွားတယ်။နော်။တာယဝယ်ကောင်းတဲ့အချိန်တွေကအတမတူတော့နေနိုးလိုက်တာနဲ့အိမ်မက်ကပျောက်သွားသလိုပဲဒီကာမဂုဏ်အာယုံဆိုတာလည်းပဲအမတမတူတော့တဲ့အချိန်ပိုင်းလေးမှာပြည့်စည်သွားတယ်ဒါကြောင့်ကာမဂုဏ်အာယုံနဲ့လည်းတူတယ်နောက်တစ်ခုကတော့အဲ့ဒီရာစိတ်တကူပမာတောင်းထားတဲ့သူများစီကခက်တက်ခဏငှားပြီးတော့သုံးတဲ့ပစ္စည်းဝတ္ထုနဲ့လည်းတူတယ်အဲ့ဒါဘယ်လိုတူတာတုံးဆိုကာမဂုဏ်အာယုံဆိုတာဟာတခါအခိုက်အတန့်လေးတစ်ခုသားပိုင်ဆိုင်လို့ရတာတဲ့အမြဲတမ်းပိုင်လို့မရဘူးကိုယ်ပိုင်တာတစ်ခဏလေးပဲငှားထားတဲ့ပစ္စည်းဆိုတာဟိုမှာတရက်သုံးမဲ့လို့ငှားထားရင်တရက်ပြီးရင်ပြန်ပေးရမှာလေတပတ်ငှားရင်တပတ်ပြီးရင်ပြန်ပေးရအချိန်တူလေးတွင်သာသုံးလို့ရတယ်ကာမဂုဏ်အာရုံဆိုလည်းအဲ့တိုင်းပဲချိန်တိုလေးတွင်တခဏလေးတွေပဲကိုသုံးလို့ရမယ်ဆို
အဲ့ဒါကြောင့်ငားထားတဲ့ပစ္စည်းနဲ့တူတယ်တဲ့နောက်တစ်ခုကတော့အသီးရှိတဲ့တိပင်ကာမဂုဏ်အာယုဇာအသီးရှိတဲ့တိပင်နဲ့တူတယ်အသီးသီးတဲ့တိပင်ဆိုလမ်းဘေးမှာပေါက်နေတဲ့အသီးရှိတဲ့တိပင်ဆိုလို့ရှိရင်လူတကာကအသီးကိုစားကျင်ကြတဲ့အခါဒီတိပင်ကိုလာပြီးတော့အသီးတွေဆွယူချတယ်ပေါ့အဲ့လိုဆွယူတဲ့အခါမှာလူရဲ့လောဘဆိုတာပြောလို့မရဘူးအများပိုင်တဲ့တစ်ပင်တွေဘဝတက်ပြီးတော့တစ်သီးခူးနေတဲ့လူတယောက်အဲနောက်တစ်ယောက်ကလာပြီးတော့တပင်လုံးကိုသူရချက်တော့ဒီပင်ကိုအောက်ကနေလွှမ်းနေတိုက်ပြီးတော့လဲတယ်လွှမ်းနေတိုက်ပြီးတော့လဲမယ်အဲ့ဒီလိုလွှမ်းနိုင်တဲ့လဲနေတဲ့အချိန်ဒီလူတစ်ပင်မောဆင်းရင်ဆင်းမဆင်းလို့ရှိရင်သူဟာခြေကျိုးလက်ကျိုးနဲ့ဒုက္ခရောက်လိမ့်မယ်။ကာမဂုဏ်အာယုဆိုတာအဲ့တိုင်းပဲအသီးရှိတဲ့တစ်ပင်လိုပဲအများပုံဆိုင်ဖြစ်နေသည့်အတွက်ကြောင့်လွတ်ရင်လွတ်မလွတ်ရင်ဒုက္ခရောက်လိမ့်မယ်လို့သူတို့ဆိုလိုတဲ့အဓိပ္ပာယ်နော်။သူတို့ဆိုလိုတဲ့အဓိပ္ပာယ်ဒါအသီးသီးတဲ့တစ်ပင်။နောက်တနည်းအားဖြင့်ပြောမဆိုလို့ရှိရင်ဒီအသီးမသီးတဲ့သပင်ကြတော့ဘယ်သူမှလှဲ့မကြည့်ဘူးအသီးသီးတဲ့သပင်ကြတော့ဟိုလွားလာခုဒီလွားလာခုဟိုအကိုင်းချိုင်းချာဒီအကိုင်းချိုင်းချာနဲ့ချိုးပြက်စင်းမြဖြစ်သွားဒီသပင်ကြီးကချိုးပဲ့ပျက်စီးသွားတာပဲနော်ဒီမဟာစနကဆံမှာဆိုလို့ရှိရင်စနကမင်းကြီးကဒီဥယျာဉ်လာတော့ကတပင်ကအသီးတွေသီးတာအဲ့တော့ဆင်းစီးပြီးသွားတဲ့အခါကျတော့တဲ့ပင်အောင်ရောက်တဲ့ကောတဲသီးတွေကိုဆင်းမွားနေပြီးတော့လှမ်းပြီးတော့ဘယင်ကခူးလိုက်တယ်ခူးပြီးတော့အဲ့တဲ့သီးလေးကိုစားတော့ဘယင်ခူးတယ်ဆိုပြီးနောက်လူတွေကခူးကြတာအကုန်လုံးသူခူးငါခူးနဲ့လိုက်လာတဲ့လူတွေအကုန်ခူးပြန်ထွက်လာတဲ့အခါကျတော့အဲ့တဲ့ပင်ကြီးကအကိုင်းနေကျိုးပဲရုပ်ပြည့်ဆင်းမြတ်ဖြစ်ပြီးအသီးတွေတခုမှမရှိဘူးပင်ကြီးကဥစားသွားတယ်ဟိုဘက်ကအသီးမသီးတဲ့အပင်တော့ဘသူကမှချိုးဖက်မဲ့လို့မရှိဘူးကာမဂုဏ်အာယုဇရာအဲ့တိုင်ပဲ။နော်ရုပ်ရဆင်းမြဲဖြစ်သွားစေနိုင်တယ်လို့ဆိုရအတိတ်ပဲလည်းပဲရတယ်ပေါ့နော်။အဲ့ဒါဒုက္ခဖလူပမာအသီးရှိတဲ့တစ်ပင်အဲ့လိုပဲဒုက္ခရောက်တယ်။ကာမဂုဏ်အာယုအဲ့တိုင်ပဲလို့နားလဲအောင်မြတ်စွာဘုရားဟောတဲ့အတိတ်ပဲပါ။နောက်တစ်ခါအတိတုနုပမာအတိတုနဆိုတာငါတို့အသားတို့ချက်မဲ့ပြုတ်မဲ့တွေဟာစင်ဒီတုံးဆိုတာရှိတယ်အဲဒီစင်ဒီတုံးပေါ်မှာတင်ပြီးတော့အသားကိုလှီးကြတာလှီးတာကအသားပဲဒါပဲစင်ဒီတုံးမှာဓာရရည်ကြီးပဲကောင်းလို့အလှီးခံရတဲ့လေသူအပေါ်နေခုတ်တယ်ခုတ်သူထီတာပဲအောက်ကစင်ဒီတုံးဆိုတဲ့တုံးပေါ်မှာတင်ပြီးတော့အသားလှီးတာအသားခုတ်တာအားလုံးဟာသူကဓာထရရည်ကြီးပဲအဲ့တော့ကာမဂုဏ်အာယုံလက်ခံထားတဲ့ပုဂ္ဂိုလ်ဟာဓာရရည်ဓာရရည်နဲ့ကြီးပဲလို့ဆိုလို့ထိခိုက်ပျက်စီးမှုတွေအများကြီးရှိတယ်။ဒါကြောင့်ကာမဂုဏ်အာယုန်တွေကတာယာပွဲမကောင်းဘူးတဲ့။နောက်တစ်ခုကတော့ဗာနဲ့ဥမပေးတော့ဆိုမြတ်စွာဘုရားတတ္တိတုလူပမာတဲ့။လှမ်းတခြင်းလှမ်းဆိုတာထိုးတာပဲတဲ့။အဲ့တော့ကာမဂုဏ်အာယုန်ဆိုတာတာယာပွဲမရှိပါဘူးတဲ့။ကာမဂုဏ်အာယုန်ကိုခံစားတဲ့ပုဂ္ဂိုလ်ဟာဒီထိုးနှက်မှုတွေကိုခံနေရတဲ့ပုဂ္ဂိုလ်ပဲ။ကာမဂုဏ်အယုံလိုချင်တဲ့ပုံကိုယ်တွေဝိုင်းပြီးတော့ထိုးနေခြင်းကိုခံရလို့တတ္တိတုလူပမာလှန်တဲ့အလားသရံတူတယ်ဒုက္ခတွေအများကြီးကြုံရတတ်တယ်လို့ဒီလိုဟောတာနော်နောက်ဆုံးကြတော့နောက်ဆုံးတစ်ခုကပါတော့တပ္ပတိရူပမာမွေအုတ်ခေါင်းနဲ့တူတယ်မွေဆိုတာတချို့မွေကတော့အမီးမှဆိတ်ရှိတာရှိကောင်းရှိနိုင်တယ်ပေါ့နော်ညာတော့အပြင်မွေဟာခေါင်းကပဲဆိတ်ရှိတာဟုတ်ခေါင်းပိုင်းမှာပဲဆိတ်ရှိတာအမိပိုင်းမှာဘာမှကိစ္စမရှိဘူးအဲ့တော့မွေတွေးလို့ရှိရင်မွေရဲ့ခေါင်းပိုင်းကအနည်းရှိတဲ့အပိုင်းပဲအမိပိုင်းကဆိုအနည်းမရှိဘူးတကယ်တော်ကြီးတွေထဲမှာထန်းလုံးလုံးရှိတဲ့မွေကြီးတွေနဲ့တွေးလို့ရှိရင်ကြီးကွန်ချိပြီးတော့မွေကြီးရဲ့ခေါင်းကဘယ်ဘက်ကရှိတာလဲဆိုတာကိုကြည့်ပြီးခေါင်းဘက်ကရှောင်ပြီးတော့အမိဘက်ကသွားကြတယ်မကြွန့်ကျင်တဲ့ပုဂ္ဂိုလ်ကခေါင်းဘက်ကသွားရင်တော့မွေအနည်းပေးတာခံအဲ့တော့မွေရဲ့အကောင်းဆိုတာဟိုကြောက်ရွံ့ရမယ်အန်ဒီရဲ့မကင်းတဲ့နေရာကြီးဖြစ်တယ်ပေါ့
ဒါကြောင့်ကာမဂုဏ်အာယုဆိုတာလည်းပဲအာနိယမကင်းတဲ့အရာဖြစ်တယ်လို့မြတ်စွာဘုရားဟောလို့တာအဲ့တော့မြတ်စွာဘုရားကဒီမျက်စိနဲ့မြင်လို့မြင်ပြီးတော့နှစ်သက်စရာကောင်းတဲ့အာယုဒါကြာပြီးတော့နှစ်သက်စရာကောင်းတဲ့အတန်းအနတ်ရှိပြီးနှစ်သက်စရာကောင်းတဲ့အနတ်နဲ့လျှာပေါ်မှာနှစ်သက်စရာကောင်းတဲ့အရာသာခန္ဓာကိုယ်အထီးတွေ့နှစ်သက်စရာကောင်းတဲ့အရာဒီကာမဂုဏ်အာယုနေဟာလူကိုตายามุကိုပေးတာကအမှန်တမ်းเน่ပြီးတော့ဒုက္ခပေးတာကပိုများနေပါတယ်လို့သူဆိုလို့တယ်ပေါ့เนาะတေချာလက်ကြည့်လိုက်မယ်ဆိုရင်လူတွေဟာဘာလို့ပင်ပင်ပန်းပန်းအတမွေးမှုကိစ္စတွေလှုပ်ပြီးတော့အပင်ပန်းခံပြီးတော့ရှာကြမ်းနေရတယ်လဲဆိုရင်ဒီကာမဂုဏ်အာယုန်တွေအတွက်လို့ဖြစ်နေတာပေါ့ဓမ္မစင်းနဲ့လိုက်ကြည့်လိုက်မယ်ဆိုရင်ဒီကာမဂုဏ်အာယုန်ရဖို့အတွက်လူတွေဟာရှာကြတာလေရှာရမှတချို့ဆိုလို့ရှင်အန္တရာယ်မတန်များတဲ့ပင်လယ်ခရီးဖြတ်ပြီးတော့ရှားတယ်။ဆိုအန္တရာယ်ကြားတဲ့ဟာကိုစီးပွားရှားကြတယ်။အဲ့ဒါလို့အသက်ကိုဆော့ပြီးတော့စီးပွားရှားနေခြင်းဟာကာမဂုဏ်အာယုန်တွေအတွက်ပဲ။ဒါမှမဟုတ်အလွန်အန္တရာယ်များတဲ့ဟာတွေတို့မြတ်စွာဘုရားကဒီသုတ်တံမှာဒီအလက္ခဏုပ္ပမသုတ်တံမှာအန္တရာယ်ဒီကာမဂုဏ်အာယုန်တွေခံစားလို့မဖြစ်နိုင်ပါဘူး။အန္တရာယ်မရှိဘူးလို့ပြောတာနဲ့ပတ်သက်ပြီးအန္တရာယ်လွန်များတဲ့အကြောင်းကိုမြတ်စွာဘုရားဟောပြီးတော့အဲ့ဒီယဟန်သူ့ကိုဆုံးမတာဖြစ်တယ်ငါဟာကာမဂုဏ်အာယုန်ရဲ့အပြစ်ကိုအခုလိုအပြိုးမျိုးဟောပြခဲ့တယ်အဲ့ဒါကိုမင်းမကောင်းတဲ့နီးနဲ့အမှတ်လွဲပြီးတော့မင်းပြောတဲ့စကားတွေဟာငါတို့ကိုလည်းဆွဆွဲရရောက်တယ်ကိုကိုကိုလည်းဖြည့်စည်ရရောက်တယ်မကောင်းမှုအကုသိုလ်တွေလည်းမင်းရင်ထဲမှာဖြစ်ပွားစေတယ်အဲ့ဒီလောက်ရတဲ့ဟာမင်းအတွက်ဆင်းရဲဒုက္ခတွေဖြစ်လိမ့်မယ်အချိန်များစွာအကျိုးမဲ့အတွက်ဖြစ်လာလိမ့်မယ်တော့ရှမ်းတစ်ပါးရဲ့လွဲမှားတဲ့အယူဆနဲ့မြတ်စွာဘုရားရဲ့စကားကိုတွန်းလှန်ဖယ်ရှားတဲ့အပြစ်တစ်ခုကျုံးလာလို့မြတ်စွာဘုရားဒီသုတ်တံကိုအဲ့ဒီဟန်ကိုခေါ်ပြီးတော့ဆုဆုံးမာတာနော်ဆုဆုံးမာတာဆုဆုံးမာတဲ့အခါကျတော့သူဟာမြတ်စွာဘုရားကိုဖြောင်းချက်ပေးတာမျိုးမရှိဘူးသူနော်ငုတ်တုတ်ထိုင်ပြီးတော့ရှင်နေကတော့မြတ်စွာဘုရားပြောတာလက်မခံတဲ့သဘောရှိတယ်အဲ့လိုလက်မခံမနေနေတော့မြတ်စွာဘုရားကရှမ်းပြိတ္တကိုလှည့်ပြီးတော့ပြောတယ်ရှမ်းတို့ငါပြောမဲ့စကားကိုဘယ်လိုထင်ကြလဲဟောဒီအရိဋ္ဌဆိုတဲ့ယဟန်ဟာငါဘုရားရဲ့ဓမ္မဝိနည်းဆိုတဲ့အဆုံးမမှာသူဟာအငွေလေးတောင်ကြံသေးရဲ့လားသူ့ရဲ့အယူဆကြီးကြောင့်လို့ငါရဲ့အဆုံးမတရားတော်ဒီမှာအတိညာဆိုတဲ့အငွေလေးသူ့မှာကြံသေးရဲ့လားသူအဲ့ဒါလေးတောင်ကြံတော့မယ်မထင်ဘူးလို့မကြံတော့ဘူးလို့မြတ်စွာဘုရားဆိုလိုတယ်ဖះသုံးလိုက်တဲ့စကားလုံးကဥတ္တမိကတ္တဥတ္တမိကတ္တဆာဒီနားလည်အောင်ရှင်းပြအောင်မယ်ဆိုရင်မြတ်စွာဘုရားအငွေလေးကြံသေးလားဆိုလူတွေမှာယောဂပြင်းလို့เนาะအသက်ရှူတွေလည်းရပ်သွားပြီနှလုံးကုန်တွေလည်းရပ်ပြီးတော့တေကန်နေဖြစ်နေပြီဆိုတဲ့ချိန်လေးမှာဒီနှလုံးသားနာမှာအငွေလေးကြံသေးလားဆိုအစမ်းရအဲ့ဒီငွေလေးကြံနေသေးရင်ပြန်သက်ရှင်တာလေးရှိတယ်ပေါ့နော်နောက်ဆုံးအငွေလေးပေါ့အပူငွေလေးပြောမယ်ဆိုရင်တော့ဒါကမ္မဇာတေသောတ္တလို့ခေါ်တယ်လူရဲ့ခန္ဓာကိုယ်မှာဒီသေးတယ်လို့သတ်မှတ်ရတာ၃ခုရှိတယ်ပေါ့အာယုဆိုရဲရုပ်သက်အာယုဆိုရဲရူပစီဝိတ္တဏ္ဍရိယလို့ခေါ်တယ်ရုပ်ရဲ့အသက်နော်ရုပ်အသက်ဆိုတာရုပ်ကိုမပုတ်မတိုးအောင်ထပ်ပြီးတော့ဖြစ်အောင်ထိန်းထားတဲ့သဘောသူလည်းပျက်စီးတာပဲဟိုဘာနဲ့တူတော့ဆိုရင်ကြာပင်လေးတွေကလန်းဆန်းနေအောင်ရေကနေထိန်းထားတယ်လို့ပဲနော်ကြာပင်လေးတွေလန်းဆန်းနေတာရေကထိန်းထားအဲ့ဒါလိုပဲရုပ်စီဝိတ္တတွေကလူရဲ့ရုပ်ခန္ဓာကိုယ်တွေကပုတ်တိုးပြီးတော့မသွားအောင်လန်းဆန်းနေအောင်တိုးတက်နေအောင်ထေရူပစီဝိတ္တတွေထိတာအဲ့ဒါကိုအသက်လို့ခေါ်ကြတယ်အာယုအသက်
ပြီးတဲ့အခါပါတော့ဆိုရင်ကန့်ကြောင်ဖြစ်ပေါ်လာတဲ့အပုဓာတ်ဟိုမီးနဲ့ကင်လို့ပူတဲ့အပုမဟုတ်ဘူးယာတိဥရုကြောင့်ပူတဲ့အပုမဟုတ်ဘူးကံကပေးလိုက်တဲ့ကိုပူအငွေ့အဲ့ဒါခန္ဓာကိုယ်ထဲမှာရှိတယ်အဲ့ဒီအငွေ့အပုဓာတ်ဥတ္တမပြီးတဲ့အခါကျတော့ဝိညာဏလို့ဆိုတဲ့အသိစိတ်ဒီသုံးခုလူသေးပြီလို့ဆုံးဖြတ်ရတဲ့အခါမှာအာယုဆိုတဲ့ဇီဝတိန်တွေလည်းချုပ်သွားပြီဥတ္တမဆိုတဲ့ကမ္မဇဒေသောတက်ကလည်းအပူမရှိတော့ဘူးတန်ဖို့လူသေးရင်အေးဆက်သွားတယ်လေအဲ့ဒီလိုအပူငွေလုံးဝလက်ချံမရှိဘူးအေးသွားပြီအသိစိတ်လည်းမရှိဘူးဆိုရင်ဒါသေးတယ်လို့သတ်မှတ်တယ်ပေါ့အဲ့ဒီထဲမှာအသိစိတ်မရှိတိုင်းသေးတယ်လို့မသတ်မှတ်ပြန်ဘူးအရေးကြီးဆုံးနှစ်ခုကတော့အာယုနဲ့ဥတ္တမဒီနှစ်ခုကအဓိကကြတယ်။အသိစိတ်ဆိုတာတခါတလေ unconscious ဖြစ်သွားတဲ့အခါမျိုးလို့စိတ်မှွန်သွားတဲ့အခါမျိုးမှာစိတ်မရှိတော့နောက်တစ်ခါဏိရောဓသမဘဝင်စားတဲ့အခါမှာစိတ်ပိုင်းဆိုင်ရာတွေကုန်ချုပ်သွားတာရှိတယ်။အသိဉာဏ်ပြမဖြစ်နေတဲ့အခါမှာအသိစိတ်ဆိုမရှိဘူး။တော့သေလားဆိုမသေဘူးသူက။တက်ရှင်။အဲ့တော့လူတွေရဲ့တက်ရှင်မှုကနှစ်ခုရှိရမယ်။တခုကပါတော့ဆိုရင်ရုပ်စီဝီတိန်တရီဆိုတဲ့ရုပ်သက်တစ်ခုရှိရမယ်။နောက်ပြီးတော့မှဥတ္တမဆိုတဲ့ကမ္မဇတိသောတ္တရှိရမယ်။အဲ့ဒီတခုကအဓိကအဲ့ဒီနှစ်ခုကြတော့အာယုနဲ့ဥတ္တမဥတ္တမနဲ့အာယုသည်အပြန်အလှန်မိပြီးထိန်းချောင်းထားကြတယ်သူတို့နှစ်ခုက။အာယုကိုမိပြုပြီးတော့ဥတ္တမဖြစ်တယ်ဥတ္တမကိုမိပြုပြီးတော့အာယုကဖြစ်တယ်။ဒီနှစ်ခုဟာတခုပြည့်ရင်ထိန်ကြောင်လို့မရတော့ဘူးပေါ့နော်အဲ့တော့ဒီနှစ်ခုလုံးဝချုပ်ငိမ့်သွားရင်သေးတယ်လို့ခေါ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားဒီအရိဋ္ဌဆိုတဲ့ယဟန်ဟာကာမဂုဏ်အယုန်ဒီခံစားတဲ့ပုဂ္ဂိုလ်ဇံမဲ့ဖို့နိဗ္ဗာန်ရနိုင်တယ်ဇံမဲ့ဖို့နိဗ္ဗာန်တွေကိုမရဖို့အတွက်အနောက်ရှက် intervention မဖြစ်ဘူးလို့သူပြောနေအဲ့ဒီပြောတာဟာသူရဲ့လွဲမှားမှုပဲအဲ့ဒီလွဲမှားမှုကြောင့်သူဟာတရားရူရဖို့အတွက်မြတ်စွာဘုရားဟောတဲ့တရားတွေပေါ်မှာဒီသူရင်ထဲမှာရှိတဲ့အသိဉာဏ်လေးကိုအရင်တည်ပြီးတော့မဲ့ဖို့နေပါရနိုင်ပါဦးမလားမဲ့ဖို့နေပါရဖို့လူတရားဟောဟာအသက်ပြန်ရှင်ဖို့ကိုငွေလေးကြံသေးလားဆိုတော့ဥတ္တမိကတာဒီအပူငွေလေးတောင်မှသူကရှိပါဦးမလားရသဗျာလို့ပြောလိုက်တာနော်ဥတ္တမိကတာဆိုအဲ့ဒါကိုပြောတာအပူငွေလေးတောင်ကြံသေးရဲ့လားဒီလိုယူဆတစ်ခုယူဆလို့ရှင်မဲ့ဖို့နိဗ္ဗာန်ရဖို့အတွက်ဉာဏ်ဆိုတဲ့ပုအပူငွေလေးသူ့မှာကြံသေးရဲ့လားလို့ဆိုရှင်အနေကဖြေကြတယ်အရှင်ဘုရားရဲ့ဘယ်ကြံတော့မလဲဒီကိုတော့မှအခုလို့ယူဝါဒအမားကြီးနဲ့မြတ်စွာဘုရားကိုဆန့်ကျင်မဲ့လုပ်နေတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်မှလဲအသိဉာဏ်အပူငွေးဆိုတာလက်ကျန်ရှိပါတော့မလဲအေးဆက်သွားပြီဆိုတော့သိဖို့ပဲရှိတော့တယ်ပေါ့ဒီလိုဆိုလိုတာပေါ့နော်ဒါဥတ္တမိကတ္တဆိုစကားလုံးရဲ့အတိပဲအဲ့ဒီလိုပြောလိုက်တဲ့အခါကျတော့အရိဋ္ဌယဟန်ဟာဖះရှိမှာပဲခေါင်းငိုက်ဆိုင်ကြပြီးတော့မှိုင်းပြီးထိုင်နေတယ်ဝန်ချတောင်းမနာလည်းမလုပ်ဘူးဘာမှမလုပ်ဘူးတိတ်တိတ်လေးနေမျက်နှာမသာမယားလက်ကုန်းငိုက်ဆိုင်ကြပြီးမျက်နှာအောက်ချပြီးရှေ့ပါပြောမှမသိနော်ဘာပြောပါဆိုမှမသိပဲနဲ့ငုတ်တုတ်ထိုင်နေတော့ဖျားရှိပါအဲ့လိုငုတ်တုတ်ထိုင်နေတာကိုကြည့်ပြီးတော့မြတ်စွာဘုရားကယဟန်တို့ဒီအရိဋ္ဌယဟန်ဟာသူ့ရဲ့ဆိုးရုပ်တဲ့အယူဝါဒနဲ့ပဲသူ့ရဲ့ဘဝဟာထင်ရှားလာလိမ့်မယ်နောက်ကျပေါ်လာလိမ့်မယ်ပေါ့မြတ်စွာဘုရားအဲ့ဒါကိုပြောလို့ရှိတယ်ပညာရိတ်တိတကေနာကမေနာ ਨੇ မင်းတနည်းကြရင်ကိုလုံရနဲ့ကိုခံလိုက်ရလိမ့်မယ်တွေ့လိမ့်မယ်မင်းကိုလုံတာကိုခံရလိမ့်မယ်ပေါ်လာလိမ့်မယ်တနည်းကြခုချိန်တော့မဖြစ်သေးဘူးပေါ့နော်ကိုလုံတဲ့လုံရနဲ့ကိုဘဝထင်ရှားလာလိမ့်မယ်အဲ့တော့ငါတို့ကဘာမှပြောစရာမရှိတော့ဘူးအဲ့တော့ယဟန်တွေကိုငါပေးမယ်မြတ်စွာဘုရားယဟန်တွေပဲကိုလှည့်ပြီးတော့ကဲငါမေးမယ်ယဟန်တို့တင်းတို့လည်းပဲအရိဋ္ဌယဟန်ပြောသလိုဒီ
ကာမကိစ္စတစ်ခုချွတ်လွန်ပြီးဒီကာမကိစ္စကိုလောက်ကောင်းတယ်အန္တရာယ်ကိုမတားဘူးလို့မင်းတို့ရောဒီလိုထင်ကြသလားလို့ဆို။နော်ဒီလိုထင်ကြသလားဆိုတော့မထင်ပါဘူးဗျာ။ကာမဂုဏ်အာယုဏ်ဤဟာမဖို့နိဗ္ဗာန်ရဲ့အန္တရာယ်တွေဖြစ်ပါတယ်လို့မြတ်စွာဘုရားဟောထားတာသူတို့သိရှိနားလည်ကြပါတယ်လို့အဲ့လိုယဟန်နေကဒီအသေးစိတ်ပြောတဲ့ပြန်လျှောက်ကြတဲ့အခါမှာမြတ်စွာဘုရားကနော်ဒီအရိထယဟန်ဟာကိုကိုယ်တိုင်မာရွဲ့နဲ့အယူဆတရားနဲ့ငါဟောငါကိုလည်းပဲဆွဆွဲရောက်တယ်နော်ငါကိုလည်းဆွဆွဲရောက်တယ်သူကိုယ်သူလည်းဖြစ်စည်းပြရာရောက်တယ်ဒီမကောင်းမှုအောက်သူတွေလည်းသူ့မှာတိုးတက်မြပြလာတယ်ငါပြောမယ်တဲ့အဲ့ဒီတိုးတက်မြပြမှုတွေဟာသူ့အတွက်ရှင်းရှင်းကောင်းကျိုးရမှာမဟုတ်ဘူးဆင်းရဲတဲ့အကျိုးတွေသူရလိုက်မယ်ဆိုပြီးတော့မြတ်စွာဘုရားကဘာပြောလိုက်တုံးဆိုတာဒီနေရာမှာတရားအနေနဲ့ကာမဂုဏ်ဆိုတဲ့နှစ်သက်စရာအာယုဏ်นี่မပါပဲအဲ့ကာမဂုဏ်นี่ပေါ်မှာကာမဂုဏ်ဆိုတဲ့လူချင်းစရာကောင်းတဲ့အမှတ်တင်ညာတွေမရှိပဲကာမဂုဏ်စိတ်ကိုမတွေးဘဲနဲ့ကာမကိစ္စကိုမိဝဲတယ်ဆိုတာရှိမရှိနိုင်ဘူးဆိုလိုတာကကာမဂုဏ်အာယုံခံစားတဲ့လူတိုင်းလူတိုင်းဟာကာမဂုဏ်ရှိတယ်ကာမဂုဏ်ပေါ်မှာကောင်းတယ်လို့မှတ်သားထားတယ်တော့ကာမဂုဏ်နဲ့ပတ်သက်ပြီးအတွေးတွေတွေးတယ်ဒါကြောင့်မို့လို့သူတို့ခံစားမှုဆွာဖြစ်တာဆိုလိုတာကာမအာယုံလည်းရှိတယ်ကာမအာယုံလို့လည်းအတိမတ်ပြုထားတယ်ကာမအာယုံကိုနှစ်သက်စရာအတွေးတွေလည်းသူမှရှိနေတယ်။အဲ့ဒီ၃မျိုးမရှိဘဲနဲ့ကာမဂုဏ်အာယုံခံစားရဲဆိုတာမဖြစ်နိုင်ဘူး။ဆိုကြဲကအဲ့ဒီကာမအာယုံนี่တို့ကာမဂုဏ်အာယုံပေါ်မှာကောင်းတယ်ဆိုတဲ့အမှတ်တင်ညာတွေတို့ခံစားလို့တဲ့အတွေးတော်တွေတို့အဲ့ဒီစိတ်တွေဖြစ်ပေါ်နေမှတော့ဘယ်လိုလုပ်ပြီးတော့တရားဓုတရားများရနိုင်ပါမလဲ။ဒါတွေကတရားဓုရဖို့ရအတွက်အဟံတာတွေဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောတယ်။ဒါအဲ့ဒီယဟန်နဲ့ပတ်သက်ပြီးတော့ရှေ့ပိုင်းမှာဆုံးမဩဝါဒပေးတဲ့စကားတွေဒါနော်ရှေ့ပိုင်းမှာဆုံးမဩဝါဒပေးတာအဲ့တော့ဒီသုတ်တံဟာဒီကောင်းကောင်းအာယုန်နဲ့ဆက်တဲ့ပြီးတော့အရင်တည်လာတဲ့သုတ်တံဖြစ်တယ်။သို့သောနောက်ပိုင်းရောက်တဲ့အခါကျတော့မြတ်စွာဘုရားဟောတော်တာတွေကအမတမစုံနေနေပေါ့။နောက်ပိုင်းမှာဟောရတော့ဆိုတရားနာခြင်းစပိသင်ယူခြင်းနဲ့ပတ်သက်တဲ့အခါမှာထားတဲ့နဲ့စိတ်ထားမထားတဲ့နဲ့စိတ်ထားတရားတစ်ခုပြဆက်ပြောတယ်။ဘာလို့လို့ဆိုတော့ဒီအရိထယဟဟာတမန်ပုဂ္ဂိုလ်တော့မဟုတ်စတတ်တယ်။တရားရည်အများကြီးသိတယ်။ဓမ္မဂတိကဖြစ်တယ်သူက။ဓမ္မဂတိကပဲခုခေတ်လေဒီလိုဓမ္မဂတိကတွေကလွဲမသွားဘူးလားဆိုလွဲတာတွေရှိနိုင်တယ်ပေါ့နော်တွေးရဲ့တွေးဆိုတာပြောလို့မရအဲ့တော့အရိထယဟာစာပေကျမ်းကလည်းတတ်တယ်တရားလည်းဟောတတ်တယ်သို့သောသူ့အားနဲ့တာဘာလို့ဆိုမြတ်စွာဘုရားပြည့်ညက်ထားတဲ့ဝိနိသိက္ခာဘုံနဲ့ပတ်သက်ပြီးသူ့အားနဲ့တယ်ဒီဝိနိသိက္ခာဘုံကိုကျွတ်လွန်ဖောက်ဖျက်ခြင်းရဲ့အပြစ်ကိုသူမသိဘူးသူလေးလာတဲ့အပိုင်မှာအာနေနေတယ်။အဲ့ဒါကြောင့်လို့သူပြောလိုက်တဲ့စကားဟာဖះကိုကန့်ွက်ရရောက်သွားတယ်ပေါ့။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီပြဿနာဖြစ်တာနော်။အဲ့တော့မြတ်စွာဘုရားကတတိပေးတယ်။ဟုတ်ပြီ။ तू ကစတတ်ပုဂ္ဂိုလ်ဆိုတော့ तू စာသင်ခဲ့တဲ့ပုဂ္ဂိုလ်ပဲ။ဒီလိုစာသင်တဲ့အခါမှာ तू ဘာကြောင့်ဒီလိုဖြစ်ရလဲ။စတတ်ပြီးတော့ဘာကြောင့်ဒီလိုဖြစ်ရလဲ။ဆိုတာကိုစပြီးတော့ဟောတဲ့သဘောပဲအဲ့တော့မြတ်စွာဘုရားကဒီဆိုအပ်သို့မြတ်စွာဘုရားဟောတဲ့တရားကိုလေ့လာသင်ယူတဲ့ပုဂ္ဂိုလ်ဟာ2မျိုးရှိတယ်ပေါ့2မျိုးရှိတယ်အဲ့2မျိုးကိုပြောပါမြတ်စွာဘုရားဟောတဲ့တရားကိုသင်တယ်မှတ်သားတယ်လေ့လာတယ်သို့တော့ဘုရားဟောတဲ့တရားတွေကိုသင်ပြီးတဲ့အခါမှာအတိအကျအနှစ်ထိပ်ပဲကိုနားလည်အောင်မကြိုးစားဘူးအထိပ်ပဲနားလည်အောင်မကြိုးစားဘူးမကြိုးစားသည့်အတွက်ကြောင့်
ူဟာဒီသူတိထားတဲ့တရားတွေဟာအမေးအမြန်းမခံနိုင်ဘူးမဖြေရှင်းနိုင်ဘူးသူကကောင်းကောင်းသိတာမဟုတ်စားတော့ရတယ်စားတော့တတ်တယ်ဒါပေမဲ့အမေးအမြန်းမခံနိုင်ဘူးမခံနိုင်သည့်အတွက်ကြောင့်သူတင်တဲ့တရားတွေကဘာအတွက်အတုံးချတော့ဆိုရင်သူကစာတတ်သည့်အတွက်ကြောင့်စာတဲကစကလုံးတွေကိုသုံးပြီးတော့သူများကိုအနိုင်ယူလို့ရတယ်နော်သူများကိုနိုင်ရှုလို့ရသွားတယ်သူကသူများကိုစောရကတက်လို့ရတယ်စောရကတက်နိုင်တယ်ဖះအတီလို့ဟောထားတာဆိုပြီးတော့စောရကတက်လို့ရသွားအဲ့တော့သူရတဲ့အကျိုးကအဲ့ဒါပဲသူများကိုဆွဆွဲဖိနှိပ်ဖို့ရအတွက်တင်ထားတဲ့တရားသည်သူများကိုဆွဆွဲဖို့အနိုင်ကျင့်ဖို့အတွက်ဖြစ်တယ်နောက်တစ်ခုကသူများကကိုယ့်ကိုဆွဲချက်တင်လာလို့ရှင်ဟောမှာဒီလိုဖះဟောထားတာရှိတယ်ဆိုပြီးတော့လှုပ်အောင်ရှောင်လို့ရသွားတယ်အဲ့ဒီအကျိုးနှစ်ခုရပြီးတော့ဒီတရားကဟောထားတဲ့မြတ်စွာဘုရားရည်ညွှန်းထားတဲ့ဒီတရားကိုဘာကြောင့်ဟောတယ်ဆိုတော့ရည်ညွှန်းထားတဲ့အထူးအကျိုးတရားကိုသူမရဘူးအဲ့တော့ဆိုလိုတာကလူတယောက်ဟာမြတ်စွာဘုရားဟောတဲ့တရားကိုသင်လိုက်တယ်။ဘာပဲသစ္စာလေးပါးအကြောင်းသင်တယ်ပေါ့။သင်တဲ့အခါမှာဒီသစ္စာလေးပါးကိုတည်တည်ချာချာနားလည်အောင်သူမစဉ်းစားဘူး။နားလည်အောင်လည်းပဲဟိုမသုံးသတ်ဘူး။မသုံးသတ်တဲ့အခါမှာသူများကိုသစ္စာလေးပါးမသိတဲ့လူကို तू ကမာရင်ပြောလို့ရှိရင် तू ကနေထောက်ပြနိုင်။ तू သင်ထားတာနဲ့ထောက်ပြမယ်။အဲ့ဒါဥပရမ္ပါဒိတန္တလို့ခေါ်တယ်။သူများအပေါ်မှာစောရကတက်နိုင်တယ်ပေါ့တခါသူများကသူ့ကိုဆွဲချက်တင်လာလို့ရှင်ဟောဖះဟောတာဒီတိုင်းပဲဆိုပြီးတော့လွတ်မြောက်အောင်ယုံထွက်လို့ရတယ်ထို့သောမြတ်စွာဘုရားကသစ္စာလေးပါးကိုဘာလို့ဟောတာလဲဒုက္ခသစ္စာဟောတာဟာဝိပဿနာရှုဖို့အတွက်ဟောတာဒါမို့ဒုက္ခသစ္စာသည်ပရိညေယပိုင်းခြားသိရမယ်တရားဖြစ်တယ်တဝိရိယသစ္စာဟောတာဖယ်ရှားရမယ့်တရားဖြစ်တယ်ပါဟတ္တပါ။និရောဓသစ္စာဟောတာမျက်မှောက်ပြုရမယ့်တရားဖြစ်တယ်။မဂ္ဂသစ္စာဟာကိုယ်ရင်ထဲနှလုံးထဲမှာတိုးပွားလာအောင်လုပ်ရမယ့်တရားဖြစ်တယ်ဆို။ဒီအ내ထိပ်ပဲတွေလုပ်ရမယ့်လုံရတေးချာတော့သူနားမလဲ။နားမလဲသည့်အတွက်ကြောင့်သစ္စာလေးပါးဆိုတာသူသိတယ်။ပြောနိုင်တယ်။ဒါပေမဲ့လို့အ내ထိပ်ပဲနားမလဲသည့်အတွက်ကြောင့်သစ္စာလေးပါးကဆိုထားတဲ့ဒီဒုက္ခကိုပိုင်းခြားသိခြင်းသမုဒိယကိုဖယ်ရှားခြင်းនិရောဓဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနဲ့မဂ္ဂသစ္စာကိုတိုးပွားအောင်ပြုလုပ်ခြင်းဆိုရယ်ဒီအလုံးဒီအကျိုးတွေသူတစ်ခုမှမရဘူးတခြားနယ်ချဲ့ကြည့်လိုက်ပဲဆိုလို့ရှိရင်စာတော့သိတယ်သီလဆိုတာလုံညောစောင့်တရမယ်ဆိုရယ်စာထဲမှာဆိုတယ်သူကလုံညောမစောင့်တဘူးသမารိဆိုတာဘယ်လိုတိုးပေါ်အောင်လုပ်ရမယ်လို့ခေါ်ထားတယ်။ဒါပေမဲ့သူသမာရိတိုးပေါ်အောင်မလုပ်ဘူး။ပညာဆိုတာဘယ်လိုလေ့ကျင့်ပြီးယူရမယ်ဆိုတော့ခေါ်ထားတယ်ရှိတယ်။အဲ့ဒီအလုပ်ကိုတော့သူမလုပ်ဘူး။စာတော့သိတယ်။ဥပမာသဗ္ဗပပတ္တအာကရဏမကောင်းမှုဆိုတာမလုပ်ရဘူးရှိတယ်။ဒါပေမဲ့သူလုံနေတာတည်းကမကောင်းမှုတွေဖြစ်နေ။ကုသလသူပ္ပတ္တဝရကုသမန္တမြပြည့်စုံစေရမယ်ဆိုတော့သူကုသမန္တမြပြည့်စုံမလုပ်ဘူး။သစိတ်တပရိယောဒပနာကိုယ်စိတ်လေးကိုဖြူစင်ရမယ်ဆိုတော့သူကစိတ်ကောင်းနှလုံးကောင်းမရှိဘူးဖြူစင်အောင်မလုပ်ဘူးအဲ့တော့တရားကဆိုထားတဲ့ရရှိတဲ့အကျိုးတွေသူတစ်ခုမှမရတော့တစ်ခုမှမရအောင်စာကဆိုထားတာတွေနဲ့တခြားစီတဲ့ဘာဖြစ်လို့အဲ့လိုဖြစ်တာတုံးဆိုသူသင်တာကိုမမှန်ကန်လို့လို့သူပြောတယ်မြတ်စွာဘုရားနော်ရည်ရွယ်ချက်မကောင်းလို့လို့ပြောတယ်ရည်ရွယ်ချက်မကောင်းမဲ့နဲ့သင်တာဆိုရင်မြတ်စွာဘုရားရဲ့တရားတော်ကိုရည်ရွယ်ချက်ကောင်းကောင်းနဲ့တရားနာရတို့မှန်မှန်ကန်ကန်တရားနာရတို့စာသင်နာရတို့ဆိုရည်ရွယ်ချက်မှန်မှန်ကန်ကန်နဲ့မှန်မှန်ကန်ကန်သင်ဖို့လိုအပ်တယ်ပေါ့နော်အဲ့ဒီလိုမှန်မှန်ကန်နဲ့သင်လို့ရှိရင်ကောင်းကျိုးတွေဆိုးကျိုးဖြစ်တတ်တယ်ဆိုပြီးဒီအလတ်ခတ္ထုပမသုတ်ကိုမြတ်စွာဘုရားဥပမာလေးနဲ့ဆက်ပြီးတော့ဟောတယ်အလက္ခဋ္ဌဆိုတာမွေမွေဟာအစိတ်တွေပြည့်နေသည့်အတွက်ကြောင့်အလက္ခဋ္ဌလို့ခေါ်တာ
မွေရဲ့ပရိယတခုပေါ့နော်တပည့်ပရိယတခုကတပ်ပါလို့ခေါ်တယ်အဟိလို့လည်းခေါ်တယ်နော်ခန္ဓာတော့ပါဆိုရင်အဟိရာဇာကုလမွေမျိုးတွေပေါ့နော်မွေတွေကိုအဟိလို့လည်းခေါ်တယ်တပ်ပါလို့လည်းခေါ်တယ်အလက္ခဏာလို့လည်းခေါ်တယ်ဒါမွေအဲ့တော့မွေဖန်တဲ့လူတယောက်နဲ့မြတ်စွာဘုရားဥပမာပေးတာတရားနာတာပဲဖြစ်ဖြစ်စာသင်တာပဲဖြစ်ဖြစ်စာဖတ်တာပဲဖြစ်ဖြစ်မြတ်စွာဘုရားဟောတဲ့တရားကိုသင်ယူတိုင်းရည်ရွယ်ချက်မှတ်မှုသင်ယူတဲ့လူဟာရည်ရွယ်ချက်မှန်ကန်မှကောင်းတဲ့အကျိုးရမယ်ရည်ရွယ်ချက်မမှန်ကန်လို့ရှိရင်မွေမဖန်တာပဲနဲ့မွေဖန်တယ်လို့ဒုက္ခရောက်တယ်ပေါ့ဒုက္ခရောက်တယ်လို့ဟောတာအဲ့တော့ဖြင့်လူတယောက်ဟာမွေလူချင်းလို့တော့တဲ့မှာမွေရှာထွက်တယ်မွေရှာထွက်တော့မွေကြီးကြီးတကောင်တွေ့တွေ့တော့အဲ့ဒီမွေကိုသူကမွေဆိုတာခေါင်းကအနေပေးတတ်တာအဲ့တော့အဲ့ဒီလူကမွေတွေ့တော့ခါဘယ်ကနေဖမ်းလို့ဆိုအမီးဆွဲပြီးတော့ဖမ်းတယ်ခါကနေကင်ပြီးတော့ဖမ်းတယ်အဲ့တော့ခါကင်လိုက်ရင်ခေါင်းကနေပြီးတော့ပြန်ထည့်ပြီးတော့တိတူကိုကြိုက်တယ်အမီးဆွဲတော့လည်းပဲလှည့်ပြီးတော့သူ့လက်မောင်းတို့သူ့ခန္ဓာကိုယ်တစ်ခုကိုကြိုက်တယ်ကြိုက်လိုက်တော့အစိတ်တက်ပြီးတော့မွေဖမ်းမတတ်တဲ့လူတယောက်ဟာတည်နေတည်သွားနိုင်တယ်ဒုက္ခလည်းရောက်သွားနိုင်တယ်ဒီဥပမာပေးထားတာမြတ်စွာဘုရားခါကနေအဲ့ဒါလိုပဲမြတ်စွာဘုရားဟောတဲ့တရားကိုဆိုလိုရင်းအတိပဲသိအောင်မစင်စားပဲနဲ့နော်ဟောထားတဲ့တရားတွေကိုအထိပ္ပယ်သိအောင်မစင်စားမလေးလာပဲနဲ့နေလို့ရှိရင်တရားတော်ရဲ့ဆိုလိုတဲ့အကျိုးဆိုလိုရင်းရဲ့အထိပ္ပယ်တွေသူရမှာမဟုတ်ဘူးတဲ့မရယုံနဲ့မကဘူးတလွဲသွားအသုံးချတယ်သူတတ်တဲ့ပညာရနဲ့သူများကိုစောရကတက်တယ်နော်သူများကကိုယ့်ကိုပြစ်တင်လာလို့ရှိရင်တာနဲ့ပြန်ချောက်တယ်အဲ့ဒါလေဒီဆရာတော်ကြီးရေးထားတာရှိတယ်ကဗျာလေးနဲ့တတိပေးထားတာတပိုင်းကြောင့်ချက်စာရယုံနဲ့ခက်ပါလသဘောညာဆိုတာအစာရောစာစာလေးတွေဖျားဟောတာလေးတွေကိုကြည့်ပြီးတော့ဟိုအဘောင်အရင်တန်တန်နဲ့ပြောလို့ရှိတတ်ကြတယ်လေစာလေးကြည့်ပြီးတော့တော့အငင်းပွားကြတာတွေရှိတယ်အဲ့ဒါမျိုးတွေဖြစ်လာဒါမရှိဘူးမဟုတ်တော့တကယ်ရှိတယ်တကယ်ရှိတယ်ဖုန်းဖုန်းကြီးတို့စီတော်မှလာတဲ့ပရိသတ်ထဲကတခါတယောက်ကတခါရှောက်ဖူးတယ်တခါတယောက်ကသူကပါတိတုံးဆိုဘဝတဏဝိဘဝတဏကာမတဏဘဝတဏဝိဘဝတဏတမဆက်ကြတယ်မှာတဏသုံးခုခေါ်တာရှိတယ်လေအတိဘယ်ကကာမတဏဆိုတာလူချင်းစရာအာယုန်နေနဲ့ပတ်သက်ပြီးလူချင်းတာကိုကာမတဏလို့ခေါ်တယ်ဘဝတဏဆိုတာအဲ့လိုမဟုတ်ဘူးဘဝတဏဆိုတာသာဝရမြဲတယ်ဆိုတဲ့အယူဆွဲနဲ့တွေ့တာတာကိုဘဝတဏလို့ခေါ်တယ်။ဝိဘဝတဏဆိုတာသာဝရမဟုတ်ဘူးအလုံးဟာပြတ်ဆဲသွားတယ်။နောက်ဘဝဆိုတာမရှိဘူးဆိုတဲ့လူရဲ့တဏမျိုး။နော်ဘဝတဏဆိုတာဆက်လက်ပြီးတော့ဖြစ်နေတယ်မြဲတယ်ဆိုတဲ့အတွေ့နဲ့တသရဒိဋ္ဌိနဲ့ရှင်တဲ့တဏကိုဆိုလိုတယ်။ဝိဘဝတဏဆိုတာမမြဲဘူးနောက်ဘဝဆိုတာမရှိဘူးတခါတည်းပြတ်ဆဲတယ်ဆိုတဲ့အတိတ်ပဲနဲ့အလိုအဲ့ဒါအဲ့ဒီတကဘယ်လိုလျှောက်တော့ဆိုဝိဘဝတဏဆိုတာကိုတဲ့တပည့်တော်ဒီလိုအတိတ်ပဲယူချင်တယ်တဲ့ဝိဘဝဆိုတာစိစိန်ချမ်းသာကိုဟောတာလည်းရှိတယ်စကလုံးကလေအော်ဘဝတဏကာမတဏဘဝတဏအကြောင်းသူမပြောဝိဘဝတဏကိုစိစိန်ချမ်းသာလို့သူကယူပြီးတော့ပြောချင်တယ်ဟုတ်ကဲ့ပြောလိုက်တယ်မြတ်စွာဘုရားဟောတဲ့တရားဆိုတာဘုရားဟောတဲ့အတိုင်းပဲမှတ်ရတယ်လို့ဒီစကလုံးသုံးညင်ဒီအတိုင်းမှတ်ရမှာလို့သူ့ဟာသူရှင်းနေပြီသားလို့ကာမတဏဆိုတာလူချင်းကြကာမဂုဏ်တွေကိုတွေ့တာတဲ့တဏဘဝတဏဆိုတာအစင်ထော်ရတည်မြဲနေတဲ့တသရဒိဋ္ဌိနဲ့တွေ့တဲ့တဏဝိဘဝတဏဆိုတာထော်ရပြတ်ဆဲသွားခြင်းနဲ့ရှင်တွဲလာတဲ့အုတ်စေရဒိဋ္ဌိနဲ့ရှင်တွဲတဲ့တဏလို့စည်းစိမ်ကိုပြောတာမဟုတ်ဘူးစည်းစိမ်ဆိုရင်ကာမတဏ္ဍာထဲမှာပါသွားပြီလေအဲ့ဒါသို့သူကဒီလိုအိဗယ်ဖွင့်တာပဲမှတ်နေလို့ယူဆတယ်ဒါအဲ့ဒါမျိုးတွေပေါ့သင်တော့သင်တယ်စကလုံးတွေသင်တယ်နောက်တစ်ခါတခါတယောက်ပါတွေ့ဘူးတော့ဆို
ญาตปริญญาตีระณปริญญาเนาะปะหานะปริญญาซอวิปัตตนาเตียอัธุเตะคามาปริญญา3มาซาชื่อเดบ่เปาะลิเปาะทาชื่อจาเรมอญาตปริญญาซอราบ่าวเปาะระดอซอตีสินตีไล่เตยุทธิยานันตยาริโกตีราญานโกเวเปาะราตีระณปริญญาซอราบ่เมยบุซอราซ้องพะไนเดဒုက္ခဆိုတာဆုံးဖြတ်နိုင်တယ်ဆုံးဖြတ်ပြီးသိတဲ့ဉာဏ်ကိုပြောတယ်။ပါဏပညာဆိုတာရှင်နေနှလုံးထဲမှာစွဲနေတဲ့မြဲတယ်ဆိုတဲ့အမှတ်ကိုဖယ်ရှားပြစ်တယ်။မမြဲဘူးဆိုတဲ့အမှတ်ကိုပဲမှတ်တယ်။အဲ့ဒီလိုဖယ်ရှားတာဖယ်ရှားနိုင်တဲ့ပညာကိုပါဏပညာကိုအဲသူကအဲ့ဒါလို့မဟုတ်ဘူး။ညာတပညာဆိုတာသိညာသိတယ်။တိရဏပညာဆိုတာဝိညာဉ်သိပါဏပညာဆိုတာပညာသိဆိုဒါစာထဲမှာဆိုထားတာမဟုတ်သူ့အတွေ့တသက်ပဲအဲ့ဒါမျိုးတွေတတိထားစရာကောင်းတာတွေပေါ့စာတော့သင်တယ်ဒီထက်စကလုံးကိုတော့သိတယ်ပြောတော့တလွဲလေးဖြစ်နေတော့ဗမာပြည်မှာအဲ့ဒါမျိုးတွေများတယ်ရှိတယ်တော်တော်များများရှိတယ်နော်တလောကတတ္တခတ္တုပရမအကြောင်းပြောတာတခါ Facebook ထဲမှာတွေ့လိုက်တယ်အဲ့တော့တလွဲတွေစာရဲပါတဲ့အထိဝေတွေကိုတလွဲယူဆပြီးတော့ပြောနေတာတွေကတော့မမှန်ကန်ဘူးလို့ဒါတတိထားစရာကိုပြောပြတာပါဒီလွဲထက်တဲ့အကြောင်းတွေကိုပြောပြတာလွဲတာတွေရှိနေတယ်ပေါ့နော်ပြီးတော့သုတ္တမယတို့စိန္ဒမယတို့ဘာဝနာမယဆိုတဲ့ပညာလည်းပဲဒီပညာ၃မျိုးခွဲတဲ့အခါမှာလည်းလွဲမှားပြီးတော့ပြောနေကြတာရှိတယ်သုတ္တမယဆိုတာကြာနာပြီးတော့သိတယ်ညာစိတ်ဓာမယဆိုတာကြံစီပြီးတော့သိတယ်ညာဘာဝနာမယဆိုတာပွားများအထုပ်ပြီးတော့သိတယ်ညာဆိုတော့ဟုတ်တဲ့ရောင်ရောင်ဒုတိယပါပြောလိုက်တဲ့အခါအတိပဲဟုတ်တဲ့ရောင်ရောင်ဖြစ်နေတယ်မဟုတ်ဘူးစကားမပြည့်စုံဖြစ်နေတယ်သုတ္တမယဆိုတာသင်ထားတဲ့အပေါ်မှာဆင်ញင်သုံးသက်ပြီးရလာတဲ့ပညာသုတ္တမယပညာစိတ်ဓာမယဆိုတာဘယ်ကမှမသိဘူးကိုယ်ပိုင်ညာနဲ့ထိုးရင်သိမှစိန္ဒမယဖြစ်တယ်အဲ့ဒါစိန္ဒမယညာဆိုတာပိစိကဗုဒ္ဓအလောင်းတို့ဘုရားအလောင်းတို့မှာရှိတယ်တမန်လူတွေမရှိဘူးတမန်လူတွေသင်ပြီးမှသိတာသင်တဲ့အပေါ်မှာအဲ့ဒီမှာစာထဲမှာပရတောအတုတ္တဝါစာလေးပါတယ်သူများစီကမကြားဘူးပဲနဲ့ကိုယ်ပိုင်အတွေ့နဲ့သိတာမှစိန္ဒမယဆိုလိုတာဒါဘာနဲ့ပတ်သက်တယ်ဆိုဝိပဿနာပညာနဲ့ပတ်သက်တာတခြားကိစ္စတော့ကိုယ်ပိုင်ဉာဏ်နဲ့လောက်ထားတယ်ရှိနိုင်တယ်ပေါ့လောကီမှာတော့ရှိနိုင်မှာဝိပဿနာနဲ့ပတ်သက်လာလို့ရှိရင်သုတ္တမယတာဝကရိမန္တမယရှင်သာရိပုတ္တရာကစသုတ္တမယပဲရှိတယ်စိန္ဒမယမရှိဘူးသုတ္တမယဘာဝနာမယဒီနှစ်ခုသွားတာသူကမြတ်စွာဘုရားနဲ့ပိစိကဗုဒ္ဓသာလေစိန္ဒမယဘာဝနာမယသူတို့ကြတော့သုတ္တမရှိဘူးဒါကြောင့်မြတ်စွာဘုရားဟောတယ်လေတဝေဆက်ကြတယ်မှာဘာတော့အတုတပုပ်ဖေသူဆိုတာနော်ဘယ်ကမှမကြဘူးတာပုပ်ဖေအနာတုအနာနုတုတေသူဓမ္မေသူဆိုတာလေပုပ်ဖေအနာနုတုတေသူဓမ္မေသူယခင်တော့ဘယ်သူစီကမှမကြဘူးခဲ့တဲ့အသည့်တွေသူသိလာတယ်ဆိုတာအဲ့ဒါနော်ကိုယ်ညာနဲ့သိတာပြောတာကျန်တဲ့ပုဂ္ဂိုလ်တွေကဖះစီကကြားပြီးမှသိရတဲ့ပုဂ္ဂိုလ်တွေဖြစ်တော့သူတမရပဲဖြစ်တယ်စိနမယဆိုမှရှိဘူးဆိုတာအဲ့ဒါနဲ့ပတ်သက်ပြီးတော့လဲလွဲလွဲမှားမှားပြောဆိုကြတာတွေရှိတယ်ပေါ့နော်လွဲလွဲမှားမှားပြောဆိုကြတာအဲကြောင့်ဘာပဲဖြစ်ဖြစ်သင်လို့ရှိရင်သူဆိုလို့တဲ့အတိပဲကိုရှင်းရှင်းနားလည်အောင်သင်ရမယ်ဥပမာမေတ္တာသုတ်ဆိုတာလူတွေပျက်ရွတ်နေကြတယ်ပျက်ရွတ်နေတဲ့ထဲမှာဒီအမောင်းကဖျားဟောတာမဟုတ်ဘူးယတ္တနုနုဒရဏိယတ္တနုဘာဝတော့ယက္ခနေဝတ္တဘလူတွေမပြနိုင်ဘူးဆိုတာဝဋ္ထုကြောင့်အရာပြောတာနော်ဝဋ္ထုကြောင့်အရာဖရာဘေယစာဟောတာတော့ဆိုနော်ဒီကရဏီယမထကုတလေနယန္တတန္တံပရသပိသေအရိယစာဟောတာမေတ္တာဘာဝနာပွားရင်ပါရိပါရိလိုအပ်တယ်ဆိုတာပြောတယ်။ဘာလွဲလို့ပွားရမယ်လို့သူတို့ပြောတယ်။နောက်တစ်ခါမာတယထာနိယံဗုဒ္ဓမာယုတဧကဗုဒ္ဓမနုရခေဧဝံပိသဗ္ဗဗုတေသူမာနတံပဝေအပရိမဏံမေတ္တာတုတ်ဟာဒ
ီထဲမှာရွတ်ပါလို့ပြောတာမပါဘူးမရွတ်ရဘူးလို့ပြောတာမဟုတ်ဘူးတော့တလွဲသဘောမပေါက်နဲ့ဖះဟောတဲ့တရားပဲတရားဖြစ်ရွတ်လို့ရနှုတ်တက်ရမယ်ကျဲရမယ်ဒီမေတ္တာတုတ်ကိုသေချာနားထောင်ချီမိခင်တယောက်သည်တဝူရီသောသာသမီပေါ်မှာစုပြုံပြီးတော့သူ့ရဲ့မေတ္တာတွေရောက်ရှိသလိုတန်တော်ရည်ပေါ်မှာအဲ့လိုမေတ္တာပွားနိုင်အောင်ကြိုးစားပါလို့ခေါ်တယ်အဲ့ဒီမေတ္တာတုတ်လေးတွေရွတ်ပြီးတော့ပြီးနေတယ်ဆိုလို့ရှိရင်ဒါလိုရင်းမရောက်သေးဘူးလိုရင်းမရောက်ဘူးဆိုတာသိဖို့လိုတယ်လောက်တာမလောက်တာပြောတာသူဖះဟောတာဘာအတွက်တုံဆိုတယ်ရှိလေဘာဝေအပရိမဏအတိုင်းတာကန့်သတ်ရှိတဲ့မေတ္တာတရားကိုဖြစ်အောင်လုပ်ပါလို့ဖះဟောတာအဲ့ရွေးရုံနဲ့ပဲရနေလို့မရဘူး။မြတ်စွာဘုရားမေတ္တာပွားခိုင်းတာမေတ္တာသုတ်ဆိုတာနော်အလုံးဝဘုရားတရားတော်တွေကဘာလုံးရမယ်ဆိုတာပြောထားတာတည်းကျွဲ့။ဘာလုံးရမယ်ဆိုတဲ့လုပ်ငန်းသဘောထီအောင်မရောက်ဖဲနဲ့ဒီတမန်လေးနဲ့တည်းရနေသေးလို့ရှင်ဒါလမ်းမဆုံးဘူး။အကျိုးလည်းပြည့်စုံရမှာမဟုတ်ဘူး။မရနိုင်ဘူးအကျိုးပြည့်စုံမရနိုင်ဘူး။ဒါမေတ္တာသုတ်ယူလို့အနည်းငယ်မကင်းဘူးလို့ပြောတာမဟုတ်ဘူး။တို့သူလုံးရမယ့်အလုပ်ကိုမြတ်စွာဘုရားမင်းရွတ်ရင်တစ်စိတ်တည်းရည်ကြည်ပြီးမင်းအဲ့တော့ဆိုရင်လုံလောက်တယ်လို့ပြောတာမဟုတ်ဘူးဘုရားမေတ္တာပွားပါလို့ပဲပြောတာနော်ရွတ်ပြီးတော့အထိပ္ပယ်အရာကိုလုံးရမယ့်အလုပ်ကိုလုပ်ဖို့လိုတယ်ပေါ့မလုပ်ဘူးဆိုလို့ရှိရင်ဒီစာဆိုတဲ့အတိုင်းလိုက်တာလို့ပြောလို့မရဘူးအဲ့တော့မေတ္တာသူရွတ်ရင်အနည်းငယ်မကင်းဘူးလားဆိုကင်းတဲ့လောက်တော့ကင်းမှာပေါ့ဘာကြောင့်အနည်းကင်းတာတော့ဆိုကိုကမေတ္တာပွားတယ်နောက်တစ်ခါဖယောင်းဟောတော့ငါမေတ္တာသုတ်ကိုနားရတဲ့နတ်တွေပါတွေကနေပြီးတော့နတ်ကောင်းနတ်မြတ်တွေကနေပြီးတော့လာရောက်ပြီးတော့လှုပ်လှုပ်ချင်းချင်းတရားနာကြတယ်တရားနာတဲ့အခါအော်တိုမက်တစ်ပဲသူတို့ကြောက်မလို့ဟိုတစ်စိတ်သေးရကြောက်သွားတာကိုယ်ကြောက်တာမဟုတ်ဘူးတခါတလေအဲ့လိုဟာရှိတယ်နော်ကိုယ်ကြောက်တဲ့ထင်နေတာကိုယ်ကြောက်တာမဟုတ်ဘူးအဲ့တော့ကိုယ်ကဒီမေတ္တာသုတ်ကိုရွတ်လိုက်တဲ့အခါဟိုဖယားတရားတော်ကိုမျက်နှိုးရတဲ့နတ်တွေလာပြီးတော့နာကြတယ်သူတို့နာတာနဲ့ဟိုကောင်တွေပြေးကုန်သူတို့ချင်းချင်းညာနိုင်နေတယ်သူချင်းချင်းညာကိုယ်မြင်မှမမြင်ရတာမှမဟုတ်ဘူးအဲ့တော့ဆိုလိုတဲ့အဓိပ္ပာယ်တွေကိုသေသေးချာချာစဉ်းစားပြီးတော့အဲ့ဒါလှုပ်ဖို့လိုတယ်ဆိုတာကိုပြောချင်တာပါပဲအဲ့ဒါမှလိုရင်းအဓိပ္ပာယ်ကိုရတယ်ရောမြတ်စွာဘုရားဟောထားတာကြည်မာတဟေထာနိယံဗုဒ္ဓမာယုသာဧကဗုဒ္ဓလူရခေမိခင်ဟာတဝူရီသောသာသမီကိုတဲ့အသက်ပေးပြီးတော့ဆုံးရှုံးသလိုအဲ့ဒီမိခင်ရဲ့မေတ္တာလိုပဲတရားဝရီပေါ်မှာမေတ္တာထားနိုင်အောင်ကြိုးစားပါလို့ပြောတာထိတုတ်တန်ရဲ့ထေဘေယနော်ပြီးတော့နောက်ဆုံးပြောထားတာလေးရဲ့ကြည်ဦးဒိဋ္ဌိဟိသအနုဘက်ကံမသီလဝါတတနေနသမ္ပနောစွာမေတ္တာစံရပြီမေတ္တာတွေပွားပြီးပြီဆိုလို့ရှိရင်လေအယူလွဲသွားတတ်တယ်ဒါစိုက်တဲ့ဖက်ခေါ်တယ်ဆေးဟာကောင်းတော့ကောင်းတယ်ဒါပေမဲ့တောက်ပါပြရင် overdosage နဲ့ပြဿနာတက်သေးတယ်သူကဆေးရဲ့စိုက်တဲ့ဖက်ဆိုတာရှိတယ်အဲ့တော့မေတ္တာမှလည်းပဲသူကဘာဖြစ်လို့စိုက်တဲ့ဖက်ဖြစ်တာတော့ဆိုမေတ္တာပွားတဲ့ပုဂ္ဂိုလ်ကတရားအပေါ်မှာပွားရတာလူတယောက်အနေနဲ့ပဲပွားရမယ်တိရစ္ဆာန်အနေနဲ့ပဲပွားရမယ်တတဝါအနေနဲ့ပွားရတာမေတ္တာပွားတာသူ့ရဲ့အာယုံကတတဝါဖြစ်တယ်ပြည့်ညတ်မဟုတ်ဘူး already ပရမတ်မဟုတ်ဘူးပြည့်ညတ်ပုံမှာပွားတာအဲ့ဒီတတဝါချမ်းသာပါစေဆိုတဲ့အနေနဲ့ပွားတဲ့အခါကျတော့ဘာဖြစ်တတ်တုံးဆိုတတဝါရှိတယ်ဆိုတဲ့အယူဆတစ်ခုပေါ်လာတတ်တယ်အဲ့ဒါလွယ်မမှုပဲအဲ့ဒါလွယ်မမှုကိုမရောက်ပါစေနဲ့ဝိပဿနာတရားအထုတ်တော့မယ်ဆိုရင်တရားဟာရှိတယ်ဆိုတဲ့အတွေးမလွဲမှားပါစေနဲ့အဲ့ဒါကိုဒိဋ္ဌိဉ္စလူပက္ခမှာတရားဟာဆိုတာကိုဖျောက်လိုက်ပါမေတ္တာစိတ်ကိုပဲပြောင်းပြီးတော့ဝိပဿနာရှုလိုက်ပါရှုလိုက်တဲ့အခါမှာဒိဋ္ဌိဉ္စအနုပက္ခမှာဆာအဲ့ဒါတရားကိုဖျောက်ထားလိုက်ဖျောက်ပြီးရင်မေတ္တာတရားကိုပွားပြီးတော့အဲတိလာဝါကိုကျင့်တရားနဲ့ပြည့်စုံအောင်လုပ်ပါသဒ္ဒနာတမ္ပဏမင်္ဂနဲ့အမြင့်နဲ့ပြည့်စုံအောင်လုပ်ပါလို့ဝိပဿနာဉာဏ်မဲ့ကောက်ကောက်သောတပတိမဲ့ဉာဏ်မဲ့ကောက်ကောက်အဲ့လိုဖြစ်ပြီးတော့တိလာဝါတတ္တရိဏတမ္ပဏောကာမေသူဝိနည်းခေတံဆိုတာဒါအနာဂံအဆင့်ကိုပြောလိုက်တာဝ
วิปัสสนาเตียอัธุยาอะนี่นากันဖြစ်သွားนาให้สันทุกขัมมะเตียปุณณะรีดีနောက်ถ้าปริตริไม่เอาဆိုတော့ยานะအရှင်ပြောတာအဲ့တော့မေတ္တာကနေวิปัสสนาကူးသွားတာကိုသင်တာသက်ဆိုဗျာအဲ့ဒီမှာရွတ်ကြဟေးဆိုတော့မပါဘူးเนาะဒါမရွတ်ရဘူးလို့မပြောပါဘူးရွတ်ရွတ်ရွတ်ပြီးတဲ့အခါအဓိပ္ပာယ်စဉ်းစားအဓိပ္ပာယ်စဉ်းစားတဲ့အခါဘုရားဘာခိုင်းတာလဲရွတ်ခိုင်းတာလားကျင့်ခိုင်းတာလားအဲ့တော့ကျင့်ခိုင်းနေဆိုကျင့်အဲ့တော့ပြောရပေါ့မိုးကုတ်ဆရာတော်ကြီးပြောတဲ့စကားလဲဒီအိဗယ်ဖြစ်မယ်တောက်ဆေးကိုလိမ့်ဆေးလုပ်နေကြတာဆိုပြီးတော့ပြောတဲ့စကားလေးဒါအဲ့တော့တောက်ဆေးကတောက်ကိုတောက်အောင်ပါလေလိမ့်တဲ့ဆေးဆိုလိမ့်လဲလိမ့်ရမှာမတောက်အောင်အဲ့တော့သူ့ဟာနဲ့သူလှုပ်တဲ့နဲ့ပေါ့အိဗယ်ကတော့တရားတော်တွေတည်းမှာအကုန်လုံးအဲ့ဒါကိုဆုလို့တဲ့သင်ထားပြီးတော့ဒီတရားကဆိုလိုတဲ့အနတ္တိဘေရဲ့အကျိုးကျေးဇူးကိုသူဘာမှမရလိုက်ဘူးတဲ့မလုံးသည့်အတွက်ကြောင့်ဘာမှမရဘူးထားကြောင့်ဟိုသင်ယုံသင်ပြီးတော့အဓိပ္ပာယ်နားမလည်လို့ရှိရင်ဒါဝေကိုဖမ်းမတတ်ဖက်နဲ့ဖမ်းသလိုဖြစ်လိမ့်မယ်လွဲမှားတဲ့အယူဆတွေရှူလိုက်တာနဲ့တပြိုင်နဲ့သူသင်ထားတာသူသိထားတဲ့ဟာကကောင်းတဲ့ဘက်ကိုဥဆောင်မှုမပြုဘဲနဲ့မကောင်းတဲ့ပဲတလွဲသုံးချသွားတယ်လို့သူဆိုလို့တယ်။နော်။ A little knowledge it dangerous things are လဲထားပြောတာပါပဲ။နော်။မပြည့်စုံတဲ့တပညာအနေတစ်ခုပဲ။အဲ့တော့မြတ်စွာဘုရားဟောတဲ့တရားကိုသူကသူမသိလို့ရှိရင်လဲလွဲမှားတဲ့ဘက်ကိုသုံးချသွားတယ်။အဲ့ဒါလက်ခတ်ဥပမာတုတ်ကအဲ့ဒါကိုလဲထည့်ပြီးတော့ဟောတာပဲဖြစ်တယ်။အဲ့တော့သင်ကလေးကမှန်ကန်တဲ့အတိတ်ပဲနဲ့သင်ရမယ်ဆိုအခုမေတ္တာတုတ်ပဲကြည့်မေတ္တာတုတ်သင်တာမြတ်စွာဘုရားမေတ္တာပွားခိုင်းတာဟုတ်ပြီမွေဖမ်းတဲ့အခါမှလည်းပဲမှန်မှန်ကန်ကန်ဒီနဲ့ဖမ်းလို့ရှိရင်အနည်းငယ်ကင်းငင်းနဲ့မွေကိုဖမ်းနိုင်တယ်မွေကိုရောင်းစားလို့ရှိရင်ငွေကြေးတနာရမယ်အလံပဲပြဆိုင်ရင်လည်းငွေကြေးတနာရမယ်ကိုယ်လည်းမွေအနည်းရမရှိတော့အဲ့ဒါကိုဥပမာမြတ်စွာဘုရားကဟောတာမွေဖမ်းနေတဲ့မွေရှားနေတဲ့လူတယောက်ဟာမွေကောင်ကြီးကြီးတောမှတွေ့တယ်တွေ့တဲ့အခါကျတော့သူ့လက်ထဲမှာပါလာတဲ့စိတ်ခွာတန်တန်လှုပ်ထားတဲ့ဒီမွေဖမ်းတဲ့ကိရိယာနဲ့ခေါင်းကိုယင်နှိပ်တယ်နှိပ်ပြီးတဲ့အခါမှာအဲ့ဒီညှက်နေပဲညှက်ပြီးတော့ခေါင်းကနေပြီးတော့မွေကိုဖမ်းတယ်တဲ့ကောင်းနေပွေဖန်လို့ငွေပွေကသူ့ကိုနဲ့အမီးနဲ့လက်ကိုရစ်ပတ်တယ်ရစ်ပတ်ချင်ရစ်ပတ်ပဲစေအစိမ့်မရှိဘူးအဲဒီလူကမသေးနိုင်ဘူးတဲ့ငွေကောင်းကိုကင်ထားပြီးဒီအတွက်ကြောင့်သူ့ဟာပါအနေမှမရှိဘူးအဲ့ဒါလိုပဲတရားဓမ္မကိုသင်တယ်ဖတ်ရှုတယ်လေ့လာတယ်ဆိုလို့ရှိရင်တရားရဲ့ဆိုလိုတဲ့အဓိပ္ပာယ်တွေကိုသိအောင်ကြိုးစားပါသိအောင်ကြိုးစားပြီးအဲ့ဒီအတိုင်းလိုက်နာချက်သုံးပါလို့ပြောတယ်အဲ့ဒါမှရရှိတဲ့အကျိုးတစ်ခုခံစားနိုင်တယ်ဆိုပြီးတော့မြတ်စွာဘုရားကနိခုံးချုပ်အနေနဲ့အဲ့ဒီစကားရမှာဘာဟောလိုက်တုံးဆိုတတမတိဟဘိက္ခူယတ္တမေဖာတိတ္တအထံဇာနိယတာတထဏန္တာရိယတာငါဟောတဲ့တရားကိုမင်းတို့သင်လိုက်တယ်မှတ်သားထားတယ်မှတ်သားထားပြီးအနတ္တိပဲနားလဲတယ်မှန်မှန်ကန်နားလဲတယ်ဆိုအဲ့ဒီတိုင်းပဲမှတ်တာအဲ့တိုင်မှတ်တာဆိုခုနဘာဝေအပရိမာဏမေတ္တာပွားရမယ်ဆိုအဲ့ဒါမှတ်တာနော်အတိပ္ပယ်မင်းနားလဲသွားပြီဟုတ်တယ်အဲ့တိုင်လို့အဲ့တိုင်ပဲမှတ်ယသသမေပါတိတ္တအထဏအာသနိယတာငါပြောတဲ့စကားကိုအတိအကျနားမလဲဘူးဆိုရင်အာဟောတတ္ထပုစီတပါငါကိုမေးပါတဲ့အဖေကမင်းတို့မရှင်းဘူးဆိုရင်ငါမေးရေဝါပနတုဝိယတာဘိက္ခုငါမမေးချင်ဘူးဆိုလို့ရှင်လေတရားတော်နဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့ယဟန်นี่ရှိတယ်မေးဟောဒီတုတ်တံမှာအဲ့ဒီနေရာလေးမှာဒီလိုတိုက်တွန်းထားတာမြတ်စွာဘုရားနော်ငါဟောတဲ့စကလုံးရဲ့အထိပ္ပယ်ကိုမှန်မှန်ကန်ကန်သိတယ်ဆိုရင်အဲ့ဒီတိုင်မှတ်သားထားအဲ့တိုင်မှတ်သားထားလိုက်နာအဲ့တိုင်လို့မရှင်းဘူးနားမလဲဘူးဆိုရင်ငါမေးငါမမေးနိုင်ဘူးငါနဲ့မေးဖို့ခက်တဲ့ဆိုရင်ကျွမ်းကျင်တဲ့ယဟန်တပါးကိုမေးပါဒါဘုရားဟောတဲ့စကားအရှင်းဆုံးပဲเนาะစာသင်ပြီးဆိုလို့ရှိရင်ဟ
ခုနပြောမယ်ဆိုရင်ဝိဘဝတဏ္ဏဆိုတာဘာကိုခေါ်တာတို့မေးငါမေးရှင်ဘုရားဝိဘဝတဏ္ဏကိုခေါ်တယ်ဘာကိုဆိုလို့တာတော့ငါမေးမင်းထင်တဲ့အတိပ္ပယ်တွေမယူနဲ့လို့ပြောတာညာတပရိညာဆိုတာဘာကိုပြောတာလဲငါမေးနော်ငါမေးကိုထင်တာတွေမမှတ်နဲ့လို့ပြောတာငါမေးငါမေးလို့မရလို့ရှင်ပညာတတ်တဲ့နားလေတဲ့ယဟန်တွေကိုမေးပါအဲ့လိုမမေးပဲနဲ့တလွဲအတိပ္ပယ်ဖော်ဆောင်နားလည်နေမယ်ဆိုလို့ရှိရင်ဒါသူဟာတယ်လွဲမှမှုပဲလွဲမှမှုတွေဖြစ်နိုင်တယ်တာကတကယ်လည်းရှိနေတာကိုပြောပြတာပေါ့ကိုမသိတာတွေဘယ်လောက်များနေမှမသိဘူးကိုမသိတာတွေကိုမတွေ့ဘူးတာတွေလွဲမှနေတာတွေအများကြီးဟောနေတာတွေရှိတတ်တယ်ပေါ့နော်အဲကြောင့်မလွဲစီခြင်းလို့ပြောတာမြတ်စွာဘုရားကိုယ်တိုင်ကိုယ်ကမလွဲစေခြင်းဘာဆိုလိုတာတော့တည်အောင်ကြိုးစားတည်အောင်ကြိုးစားပြီးတော့မှဘုရားဟောတဲ့အတိုင်းဟောမဟုတ်တာကိုယ်ထင်တဲ့အတိပ္ပယ်တွေပြောမယ်ဆိုရင်လွဲမှာကုန်မှာပဲဒါကြောင့်မို့ဒီဘုရားဟောတဲ့တရားကိုဟောပြီဆိုလို့ရှင်အလွဲမှာဟောလို့ရှင်ဘုရားကိုဆွဆွဲရရောက်တယ်အကုသို့လည်းဖြစ်တယ်တကယ်အကုသို့ဖြစ်တယ်ကိုယ်ကိုယ်လည်းဖြစ်စီရရောက်တယ်အခုတို့ဖြစ်ပြီးကိုယ်ဖြစ်စီရရောက်တယ်မကောင်းမကောင်းဆိုတွေလည်းဖြစ်တတ်တယ်။ဒါကြောင့်မို့လို့ဖះဟောတဲ့စကလုံးကိုသုံးမယ်ဆိုရင်အတိအကျနားလဲအောင်မှတ်သားပြီးတော့မှအတိအကျတာကိုပဲဟောတာအကောင်းဆုံးပဲလို့သင်ယူတဲ့အခါမှာနားယူတဲ့အခါမှာလည်းပဲထုတ်တူရဲ့မြတ်စွာဘုရားဟောတဲ့အထိပ္ပယ်အတိုင်းနားလဲအောင်ကြိုးစားအထောက်ကြရမှာဖြစ်တယ်။တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့အလကတုပမသုံးမှာမြတ်စွာဘုရားကပွေဖမ်းမတတ်တဲ့ပွေရဲ့ကြိုက်ခံမှုကြိုက်မှုကိုခံရတယ်ပွေဖမ်းပတ်တဲ့လူကြတော့ပွေရဲ့ကြိုက်တာကိုမခံရဘူးအဲ့ဒါလိုပဲငါဟောတဲ့တရားကိုကြာကြာနာနာဤရဲ့ချက်ကောင်းကောင်းနဲ့သိယူမှတ်သားမှတာလဲကျုပ်စီးပွားဖြစ်နိုင်တယ်ဆိုတော့ကိုနာယူမှတ်သားပြီးတရားဓမ္မလာတဲ့အတိုင်တို့တွေသိအောင်ကြိုးစားအထုတ်ချင့်ကြံကြရမှာဖြစ်တယ်လို့ကိုစီကိုစီကျိုးစားအထောက်နိုင်ကြပါစေကုန်သတည်း